我早啊，你稍微稍等一下去吧。好嘞，感谢大家把嘞，好嘞，感谢大家把嘞，感谢大家把嘞，感谢大家把嘞，都一样啊，都，哦，来，一个的三百多，两欧吧，两欧吧，两欧吧，马来西亚去签到三。哎妈，这样子了，这样子，你看什么？就是，哎呀，我这个，我那个，哎呀，六哦，那六吧，中，那哦，都讲了六，第几个啥位不？六个没玩过，那男的都没骗你的。六哦，不对，那六吧。哦，哪里？哎呀，这家伙又玩过吗？那哦呗。别搞嘛的，今天你要投票过没啦？投票了没？那哦 ，play， 那哦呗，没那哦吧？喏，那哦吧，那手机能背完的嘛的，那今年的今年的，稍微吹毛喏，那哦，吹了吧，那哦呗，那哦，后面再 play。完了吧？完了吧？你说，你给你考虑到，你给你考虑到，谁不了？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 阿西也培养你，来你这边嘛？不累？七八嘞？六万，今天我稍微的办点酒的，完了。三百七，七百零三百五，都一样的，干嘛？六万，不累？六万啊！大一番了嘞！好的呀，这个搞了的啊！好吧嘞，大一番嘞！等下，那不要别人来。别人来收呀，大一番嘞，大的。完了，完了，完了，完了！哎，快点，人家快点的，一百呀！我那对，我什么办法呗？那可咋地啊？帮忙的，你给你点的，蛮壮啊！我走，干啥的？走，那对我呀，那个帮忙的，哎呀，对的吧呀？对，对吧？我的干米。好嘞呀，喏，围过去了呀，喏，围里干净，给张老围里干净了，围多了呀。没得猪吧？猪，那猪，那吧，那猪吧，那猪吧，那我们三百猪，那对，我们三百猪们。没猪了吧？没猪了吧？喏，猪了吧？猪了吧？一个三百五，干嘛都一样啊 ？Two, three。Three。这有机，我拿掉吧，拿掉。哦，我知道了，在这边呢，别谁谁都是在叫你别打你的。那那对吧？那对 ，play。哦，那边，那都要。一两百呗，喏。搁这干嘛？年年到到里边，太多了，太多了。three 了吧喂 ，three 了吧，朱王娇三百龙宝了呗，五百，五那边多少？那朱王娇三百龙宝多少没？给那边，你边给啥子嘛？朱王嘛，那叫他你边叫他给啥一个呢？给第六千了喂，那。过来，我要给他们对一下，对你们家老的，老的，老大慢慢的过呀。啥
Sama muka bau, biar nak sama tu memang balai dua kalau memang bau. Di mana dia? Memang ular. Sejauh mana? Agaklah. Sejauh mana? Agaklah. Tapi ni leci tu ya, no? Sejauh mana? Ya, api bau, no? ลับโซ่ลับโซ่ว่ะโอ้ว่ะโอ้ว่ะเอาเงินด้วยมีเงินละวะเอาเงินด้วยลับโซ่แบบนี้ดูแม่ว่าเราต้องเลยเท่าไหร่โอ้ก็ว่ะไปโซ่โซ่ลับโซ่ว่ะเท่าไหร่กันเนาะโซ่ลับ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 โซ่
ပါတယ်ဘာလဲဒီကနေလာတော့ဘာလဲလာတာပဲပါလားတကယ်ကိုမောလာပါရေလုံးနဲ့ပါတော့တကယ်ကောင်းရင်တကယ်ဟောမှာကြောက်ကြောက်လို့မြမလေးတွေဇာတ်တော်မြမပြေအကုန်လုံးဒီပွဲလုံးဘောဒီစာပဲထိုးထားရပြန်နော်ဟုတ်တယ်ဇာတ်တော်ဟဲ့ဝေးပါလေနော်ဘာဝေးဝမ်4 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 4-1 play. 4-1 mah, no 2 out ya service thua da le. Wei ba de. Oh yo service now score ba le ya. No 1-4 ba le. 4-1. Sikit de service go. Eh, mai ge eh, bowling bowl ya hold ma. 1-4 play. Pi au mi wai la ma. Bowl bowl. Oh ma ye no. Sa pi ga do. Ai yo. Oh ma ye ya. To le tan ha no. No. ကျောင်းလေးတော့မလို့ပြန်လို့တော့ပါတယ်နောက်ပြတ်4 1ဒီအောင်တဲ့ကအားຫນွေကလပ်ပါလေနော်4 1 1 4 1 1 4 1 4 1 1 4နဲ့နော်ဒီနားမိုင်းလေရေပြတ်တမက်တမက်ရောက်တော့မလို့ပြန်နော်တမက်လေးနဲ့ play နှစ်သင်းလုံးကတကယ်ကောင်းလို့နဲ့အသေးနှစ်သင်းပြတ်4 1 4 1 1လေလာကျနာဒီကိကိစားပြီးတော့ရန်ကုန်ကဥပြောင်ကလပ်တင်ပါတယ်နော်4 1ပဲဗျအကလေးတွေမှန်4 1 play ဘောင်ဘောင်ဘောင်ကလေးမှန်ပါ1 4 twin save ဒီလိုပါအကလေးကလေးမှန်ဦးမှာဘုံခွန့်ထုတ်လို့ဝဲကလေးကလေးလေးနားနားနားရပါနော်โอเค1 4ဒါမှလေလာသာမကြီးမှ1 4ပါဘာဖူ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 ပါဘာ3 4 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 3 4
တဲ့ play အော်မနာမေးတဲ့ဟုတ်ဆိုးအော်လေးနိုင်ဟောပါဇာဘေတော့ဟုတ်ပါဒီကလေးလေးနဲ့ဆွေကြီးလေးလေးနဲ့ဟုတ်ပါနော်မနာမေးပဲလေးတဲ့ဆိုးအော် play ဒါလေးနားလားလေ
ဟုတ်ကဲ့ဒီကောင်းပါလေဟုတ်ဟုတ်ဒီမနူရေကြီးကြီးစားပြီးတော့ပါပဲမတူ4 ဩပါဗျာမတူ4 ဩပါမတူ4 ဩပါနော်ရေကြီးကြီးစားပြီးပါဗျာနော်4 ဩ Play ကိုမြတ်တင်များဆိုနေမူလေးတိုင်ကဟမ်ကိုမြတ်ကိုမြတ်တင်ပါဗျာဟုတ်ပါဗျာရသရီတော်စားရလားဘာကြောင့်လဲဒီကိစ္စနဲ့ပြောတာကိုသိလားဆောင်းတို့ဒီချက်နဲ့တရားတော်တမိုက်ထိုက်ရပါရဲ့နော်ကဲနော်ကျွန်တော်ဘက်ကဒီဘက်ကတော့ကိုယ်ကိုယ်တိုင်းနေပြတာပြပဝဲဖိုက်ဖိုးပြောပါပါဗျာဟုတ်လားဖိုက်ဖိုးမှာဟုတ်တယ်ကဲဟုတ်ကဲ့နော်ဟဲ့နော်ဒီရနော်အဲ့ဒီဒီဆက်ကြလိုက်ပါ။ဘာလို့လဲ။ဒါကဝပိုးနေသေးဝမ်းလားလို့နေဘူးရဲတဲ့မှာသွားထိုင်နေတာတယောက်နဲ့။ဟုတ်သူပိုးနေရှိလို့လေ။တယောက်နဲ့။ဟုတ်တယောက်နဲ့မထိုင်နေတာ။သူလည်းဘာကွန်မန့်ကြောက်တယ်မှာနေဘူးမှာတယောက်နဲ့။ကြောင်သွားလားမသိဘူးလေနော်။ကြောင်သွား။ကြောင်သွားဖြစ်မယ်ရတယ်။ကြောင်သွားဖြစ်မယ်ရတယ်။ကြောင်သွားဘူးပြဿနာကြီးရှိတယ်မရဘူး။ကြောင်သွား။ဟိုနေကသွားပွဲရှုံးသွားတယ်ပါသူနည်းနည်း။ဆောရောက်နေတယ်။ကြောင်သွား။ဘူးတော်တော်လေး။ဘာကျောင်းတောင်းကြော်လေးဆိုပြေမိစ္ဆာရေမိစ္ဆာသူပါဆော့မိပါဘယ်မိစ္ဆာလားသူဆော့မိပါအားချောင်းပါရဲ့ဟောတရာ3ယောက်4ယောက်ရှိတယ်4ယောက်ရောက်ပါနော်4ယောက်ရောက်ပါ9ယောက်ရောက်ပါနော်ရေဆိုးရင်ပြည်တယ်ဒီလေးတွေဟာငါသေးသေးလေးပြီးပါအောင်ဆိုတာပြောပါမှာဆော့ဖာလေးလားနားမလဲဒီကိစ္စလေးပါ4 5ပါတော့ကျောင်းသားချုပ်ကြောင်းထိုးလိုက်ပါနော်ဗော်လန်ဖဲဘာလို့လဲလက်ကိုဗော်လန်ဖဲဘာလို့လဲခတ်ထားလိုက်ပါနော်ဒီလေးကလည်းဒီလေးကလည်းကြိုက်တာကြိုက်တာတော့ဒီကျွန်တော်ကတော့ဒီကြီးလေးကိုတော့ကြိုက်သွားတယ်ဒီကိုရခဲ့ပါစေးတယ်လို့မရဘူးဗျာစေးမပြီးတော့ဗျာနော်ပြင်ရရလေးတွေကတကယ်တော့လိုက်နော်လိုအပ်တာတောင်းတာလိုအပ်လို့လုံးလာ5 4 5 4 play ချင်းကွင်းလာရင်ခေါင်းတော့တယ်ကိုမြင့်လေကျွန်တော်အခုချင်းမှာပဲဒီနေ့နေမှာကိုမျိုးပြောနေတဲ့လူတွေလည်းရောက်ကြပြီးတော့ဝင်လာကြီးရလေနာဘာလဲဒီလိုစားပြီးတော့ကိုမျိုးပဲဒီနေ့ပြောနေတဲ့လူတွေဆိုတန်းဝင်လာတာပဲ4 5 play 5ပါမှ4 5ပါဘောင်းရဲတာလီဘန်လာတယ်လာလာပြီဘောင်းလာ4 5 5ပါနော်ไปโคอ่ะดูโลดได้อยู่ตะบักก็งงนี่จังเลยอ่ะครับเลยเนาะนี่จะจอกเว้ยเนี่ยจะได้อ่ะเออตัวนึงอ่ะ18เนี่ยเลยบอกว่าเว้ยย้อนไปอ่ะพะนะโซ่โอ้ไม่รู้ว่าดูตะบักก็มาพังเนาะ5 4ป่ะ5 4ป่ะดูอ่ะครับเนี่ยตาลีบ้านนี่โอ้โหมาแล้ว4 5ป่ะ4 5ป่ะเนาะ4 5ป่ะมาก็4 5ป่ะအဲ့ဒီပွဲအဲ့ဒီကောင်းနေပွဲတွေပဲနှစ်ပတ်ကလေးနဲ့ဖိုက်ပါဒါလေးရပါလားလေဒီဦးကြီးထတာရပါနော်ကောင်းတယ်ခင်ဗျာဒီပွဲရပါလားဖိုက်ကတော့ဖိုက်ပါပဲနော်ကျွန်တော်ရှိပြီသာပဲပါဖိုက်ဖိုက်ပါဟာလားလေးပါဖိုက်ဖိုက်ဘလိုက်ကျွန်တော်တို့ပေးမပါဘူးဗျယောက်ျားမယ်ဝင်တော့ကျွန်တော်ပြန်လို့မရဘူးစားပိန်လားอ๋อครับไปไปเอา4 5 4นะครับดีเกลีซาเบาะทีมนี้มาก็รออยู่กันแล้วเดี๋ยวก็เบเกจิโลกองเนี่ยเตะตะเนี่ยฮะ4 5 play จังครับโอเคว่าถอดออกโอเคว่าแล้วเปลี่ยนถอดออกไปเนาะโอเคครับโอเคโอ้ยมาดู5มาดู5ออฟขึ้นไปเนาะบอลที่กันมาเนาะ5เวอร์เนาะอ้ามาดูဒီကနေ့စားပြီးတော့ငားသားပြီ Fuck off play ဟုတ်ပါနော်ကိုမေကူစေးတောက်ချက်ရတော့ပြန်ရောက်ပါပြန်နော်သူ့ဆိုင်ရောစားပြီးချိန်ပါ Fight off ပါဗျာနော်ကားပေါက်ဆိုပါငားသားပြီရှင်ကြီးဒီစားပြီးတော့ Fight off မတူပါ Fuck off play ပါလေရဲ့တို့ဒီပါလေကြီးရဲ့တို့အောင်ကိုကြီးရောတရားရဲ့ဟာရောင်းပါလေနော်ဆေးဖိုက်ပါဖြစ်ပါပြီနော်မဆေးဖိုက်ပါဆေးခေတ္တကအဆေရောအထောင်ရောဒါနဲ့နော်လမရဲ့တကယ်ကောင်းတယ်ဗျာဟုတ်ကျော်ပါနာနာဆေးခေတ္တစပြီးတော့
ပါလေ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 ပါပါကျော်ကပါလေပါလေပါလေတော့ကျွန်တော်တို့တောင်းပါလေတမတ်တက်သွားပြီလား75ပါတရားတမတ်တက်တာပါလေခါဘယ်လိုလဲခါနာအောင်ဖိုက်ပါလေဖိုက်ဆဲပါနော်အားလားကိုယ်ကဒီကိစ္စလေးရောဖတ်ဆဲဖိုက်ဆဲပါမော်ရည်ရနော်ဒါလေးပါလေဒါလေးကျုံခွဲရတယ်နော်ဟုတ်ပါဆစ်ဆဲပါမော်နော်ဆဲပါပြောပါပြောဖိုက်ရမှာတော့အောင်လေးကန်တာဝေးသွားတယ်နော်ကြီးညာတာလုံးလုံးလာဟာလားဆောင်းနာကိုယ်ကနာဆန်对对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 对9 7 9 7ပါโอเคပါကိုမျိုးလေးเนาะနောက်ရလာခဲ့ပါเนาะချင်းဝင်းရနှုတ်ဆက်ပါခေါ်ပါပြောပါသူကြီးလူတွေရတယ်မဟုတ်ကြီးလူတွေရတယ်ရွေးတဲ့လူတွေရပါတယ်ဟော7 9 7 9 7 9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 ဒါလည်းတော့မင်းတို့ကအမှတ်အောင်ပြေးမင်းတို့ကသူ့တွေပြေးမင်းတို့ကသူ့တွေပြေးတယ်အဲ့ဒါကအဲ့ကောင်ခေါ်ရပါလေနော်ကျွန်တော်တို့ဒီဘက်ကတော့ကျွန်တော်ရှုခစ်တဲ့တင်ပါဟိုဘက်ကတော့အဲ့အနီးဘောင်းမိအမဲနဲ့တင်ရတော့ DKK Sport အတင်ဖြစ်ပါရယ်နော်ဟုတ်လေတင်ဝင်လေပြင်းလာတယ်လေတင်ဝင်ပြန်လာလားလေတင်ဝင်ယူဆိုင်ပါလေတင်ဝင်တန်း7မှတ်လက်ဆက်တန်း7မှာနော်ဘယ်လိုလာပါနော် 7 တန်းမှတ် 7 တန်းမှာ 7 တန်းမှာ 7 တန်းမှာ 7 တန်း play 7တန်းမှာ7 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 7
11-7 ဖြစ်သွားပြီ11-7ပါLeven seven play. Come on, come on, come on. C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 ome on,11-7 7-11 嘛，多少三百半九票啊？这个。အဲ့ဒါလေးကိုကြိုးစားလာမယ်မပြတ်သွားတယ်နော်ဒီလေးကမှလုံးဝဆက်ပွဲမထည့်ပါဘူးစေတနာခေါ်နာနော်ဘယ်မှာတနည်းကိုပျောက်ချေးတိုင်ပွဲလဲဆက်နေနေဟောဆက်ရတော့ဆိုတော့ Okay ready 11-7 play 7 more ဒီဥဒိတာပဲဖမ်းထားရတယ်နော်ဘောဒီကျလာတယ်ဘောဒီရောဘောဒီ7ဖြစ်ပါတယ်7မှာဆရမခေါ်ရမဒီကေကေစားပြီတော့ဘောဒီ7မှာဘော7တွေ့ပါ7တွေ့ပါစကစ်တဲ့အင်းစားပြီပါ7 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 77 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 ကိုရပေနေရလေဟုတ်ပါရဲ့နော်ကျွန်တော်ဖျားဝင်နေမှာပါအခုအစ်စ်ကိုအချက်ဒီကိုဒီကိုပါပါရဲ့နောက်ကိုအောင်ဆော့ပါလိမ့်မယ်နော်ကျွန်တော်ရွှေချင်းလုံးနောက်ကိုဝင်လို့ခွဲပါမယ်နော်ဖျားပွဲတော့အထိမ့်မှန်နေနေကျွန်တော်ထည့်သွင်းပြီးအရှင်ပြန်ကျင်းပါတာဖြစ်ပါတယ်ဒါလူငယ်ခြေတက်လေးဖယ်လေးကိုကုစားပေးကစားထားတာတွေ့ရတယ်နော်စတော့ကခေါ်ရမကဲဘောင်းဒါလည်းဘယ်ဥစားလားတွေ့ရတာကိုအောင်ပါเนาะကျွန်တော်တို့လေရဲတော့ဒီဥကြီးရဲ့ဘာလဲကိုဝင်ရောက်ရှင်မြန်ကတော့တွေ့ရှိရပါရဲ့เนาะ
7号包，7号包，我有，7号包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 ，
ကျွန်တော်ပြီးကြည့်တယ်တင်ရတော့ဘာပါလဲ။ဒီကြည့်ကြည့်တင်ရတော့ဘာပါလဲ။ဘာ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 လ
ဒီအရမ်းမဲ့ဒီရပွဲငယ်မှာကိုအောင်ပဝင်ဝင်ရောက်ကစားလာတွေ့ရမယ်နော်ပွေလီရှိလာတယ်ပွေလီပွေလီဒါတော့ဒီရဝဲဆန်ရှင်ပွဲနေပါတော့ကနဆောက်ပါဆိုလို့ရှိရင်တော့ဒီကိကိကိတော့တော့ပရမပွဲစဉ်ပွဲငယ်ဒီရဝဲဆန်ရှင်နေမှာဖြစ်ပါလေဒီကိကိတရားနိုင်ရရှိလာပါတယ်နိုင်အမတ်ကိုဒီဆာဗစ်ဆက်ကိုဝဲဆက်ပါရနော်ဟုတ်ကဲ့နာနာကြီးလေးဟုတ်ရေးသွားတာကြာပါတယ်နော်ကြာပါတယ်ကြာပါတယ်နော်လက်ဩပါအမှန်လက်ဩပါလက်ဩပါဝေးရတော့ဝေးရတယ်နော်တို့ရမယ်သူဒီကိစ္စစားရောကိုမင်းဝဲကြည့်ရပါမယ်နော်လာမှာပါဝမ်းဝမ်းပွဲကိုမင်းတော့ထူအောင်ကြောစားမယ်ထူမယ်ပြန်ဒီခေါင်းကစားပြီးပိုက်မချော်ပါဘူးလက်ဩပါဗျာနော်ဒီကိစ္စစားရောတို့ရမယ်သူဖလိတ်စာပဲချိန်ပါအောင်နော်လက်ဩပါပဲလက်ဩပါပဲနော်လက်ဩပါပဲလက်ဩပလေးမကတော့လက်ဩပါအောင်လက်ဩပါပဲပြောရစားပဲနောက်စီးကြော်ရတယ်ဗျာလက်ဩပလေးကိုယ်တည်းကြီးလားဟောပါရဲ့တရားတည့်ရပါလားဟောလက်ဩပါပဲလက်တူလက်ဩပါပဲနော်ဒုညာလာသူဒီကိကိစားပြောလက်ဩပလေးပါလေးလည်းပါလာတယ်မာဒီပါလေးလေးကိုယ်တည်းဟုတ်ရဲ့ခင်ဗျာတာရှင်းပါလေဟာဒီကိကိကတတ်တည်ကလေးကလက်နဲ့ကြိုက်ပြောက်ပြီးတော့စတဲ့ရရှိသွားပြီနော်တမန်ဝမ်းလက်ဝမ်းလက်ပါနော်ဒီကိကိဒီကြောင်းလာနော်ဝမ်းလက်ပါနော်ကျွန်တော်ရှင်းသူဒီကိကိကတော့တမန်စတဲ့ရရှိပြီပဲနော်လက်ဝမ်းပါပြောလို့ဆိုရင်ဟောကနလေးရယ်ကဲနောက်ထိုင်နဲ့နားလည်မှုလွဲရယ်ဗျာနော်တော့မဟုတ်ဘူးတော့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 哦來機飛到你了哎搞來這裡呢金牛力都沒有了เนาะ飛不到呀了 Very let one more 1 2 3 4 5 6 7 8 1 let one more 來到哦 1 let 到歸過來เนาะ 1 let 嘛稍微吹嘛เนาะ我們都Very one, no. Come on, no. Only can have your left one more. Do you know that? She can be salivo. What? You can be not one. You can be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  one. You can ဟုတ်တယ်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 ကျွန်တော်ကတော့1လက်ပါထူအောင်ကျော်စားပြပါတော့နော်1လက်အော်မနဲ့တရားရပေးလည်းမဆိုင်ရတယ်နော်အော်လေးကြံရတယ်ဟုတ်လား1ဒါလည်းဟုတ်တယ်တရားမလည်းမလားဒီပေးတယ်တော့ပေးနဲ့တရားရဖက်အောင်မဟုတ်လို့မဟုတ်ဘူးဒုညာမဂျမရှေကိတိစားပြပါရှေကိတိဒုညာမဒီကိကိဂျမမြေလုံးဆိုင်ဖြစ်လို့ပွဲမလာဘူးနော်1မဝါတော့ပါနော်ဝါအော့ပြသွားတယ်ဒီကထိုင်ပြီးတော့ကြည့်နေမြန်မာမြန်ဘလိုနေနေငါလည်းမဆိုင်ဘူးနော်တိုင်မယ်အဲ့လိုကိုကြိုက်လေယောင်ရည်ဂျန်တက်ပြီဝါအော့
တော်တော်ရအကူကြီးဆိုတာအမှန်တော့နေမှာပါပဲနော်ဟောရတန်ရှင်းတက်ရပါလားဟောတက်နေတာလူငယ်လေးတွေနော်ကျိုးသားလားဒီလေးတွေမင်းတို့တွေဒီလိုလေးတွေပြင်းတက်နေတဲ့ယဉ်ကျေးမှုရှိအောင်ဒီလိုပြိုင်ပွဲတွေဖြစ်ဖို့ဆိုတာမလွယ်ပါဘူးခင်ဗျာနော်ဒီလိုပြန်ပွဲတွေကိုလုပ်ပြီးလဲအကူတွေကိုအများကြီးကျေးဇူးတင်ရမှာဟေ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 ာOkay. One. Oh. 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 Oh.Clear ready. One, oh, one, oh, one, oh. มาก็1 over นะโอเคเลยโอเคไปหน่อยนะเรียบเลยอ่ะนี่เน้นแน่นเลยบ่ามาจ๋าเลยเน้นๆเหยียบ Clear ready. One, oh, oh, oh.ဟုတ်ကဲ့ပြိုင်ပွဲကကျွန်တော်တို့ကုသိုလ်တော်ဘုရားမန္တလေးတောင်ကြီးကကုသိုလ်တော်ဘုရားမှာပါเนาะအဲ့မှာပြိုင်ပွဲကျင်းပနေတာပါကုသိုလ်တော်ဘုရားပွဲတော်ပါဗျာဘူးဝမ်းပါလားအမဒီကိစ္စအမတက်သွားပြီဗျာเนาะအမ2 1ပါ Clear ready 1ပါ2 1 2ဝမ်းပါဗျာเนาะဟုတ်ပါပါ1 2 1 21 2 1 2 ကတော့မကုန်းရမလို့တော့ပေါ့ပါတယ်ဒီဘက်နေမှာလားအဲ့ဒါမှရှိရခွဲနေရိတ်1 2 1 2ပါ1 2 1 2 out ဝေးပါလေ2 1ပါဗျ2 1ပါအဲ့2 1ပါနေရိတ်21 1 2 3 4 5 6 7 8 9 10 1 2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  11 2 3 4 5 6 7 Clear ready 2 0 2 0 1 2 1 3 2 1ကျေကွတ်တယ်မကတော့3မှ2မှာရအောင်ရအောင်ပြီးပါဘူးဟိုင်လိုက်ရအောင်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 ဒီမင်းကွေးလုံးလေးကွေးသွားတယ်မကလေးပါလေးမတော်ပြည်ပြန်လုံးနေတာလို့ Clear ready 3 2 3 2 ပါတော့ဆိုကြွတာပဲမကသိဘူးပါတော့တော့ပါ2 3 2 3ပါ2 3ပါဒီဒီစားပြီပါနံပါတ်3ပါဒီကိစ္စလေးကလေရီ2 3 3 2 3 2 ဘယ်လဲထွက်လာပြီ။က
Level. Three, two. Two, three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 . เลยเจ้าไม่เจอแล้วเจ้าเลยเจ้าไม่เจอแล้ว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 เจ้าไม่
4-7
不对。7 4 1 7 4 1 7 4 1Okay, ready. 7 4 Okay, 7 4 1 7 4 1 Okay, 4 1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 看见了吗？来来，有路人啊！这个兵了。我在干，干，干，干！明白，我的。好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 。我的大金哦，就是奥利跟着他，这老没多的呀，然后现在还飘到一个。9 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 9
都要稍微都能抱到一下，但谁知道啊？咱们现在都得到的都乱了嘛，那边。六位，加四。哦，来下来呀！哦哟，稍微老师教我呀，喏，这这三十呢，去给你三百多，三，来四吧，真是吧，真是吧，六，真是，是的嘛，这样稍微，是，还不错呀。来吧，没有问题。是，这，来是吧，稍微对吧？来是吧，真是吧，稍微轻嘛呗，没单是吧？别问题。
六，七，八，九，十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 
ဒီပြပါနော်ဒီစကူစရာဓမ္မစာမစားရသေးပါဘုရားတော့တဲ့ကိုဓမ္မစံတော့ပို့ကောင်းတော့ပါပါဒီတပည့်ဘွဲရတော့ပြီးဆုံးသွားပြီဗျာနော်ကျွန်တော်နှစ်ဘွဲစတိုက်ဘွဲပြနေနိုင်ရရှိသွားပြီကျွန်တော်ဘာဘွဲတွေဘီဘီကေကနေဘီကေကနေပြီးတော့အနိုင်ရရှိသွားပါတယ်နော်ဆက်မှာ၆မိနစ်ဆက်မှာ၆မိနစ်ဘီကေကနေအနိုင်ရရှိ